ခဏဆိုလဲအဲ့လိုခဏကောလို့ချုံရင်းနေရတယ်ဗျာမြင်နေဆိုရင်ကြာလဲချင်းကအဲ့လိုစိတ်မကောင်းဖြစ်တယ်ပေါ့ဘာမှလုပ်ပေးလို့မရဘူးပေါ့နော်ဒါပေမဲ့ကိုတော်မှဒီလက်နာနေရတော့လက်တစ်ဖက်ကအသုံးလို့မရတာတို့တောင်မှကိုရန်တောင်မှအဲ့လိုမျိုးခက်ခဲရတယ်ရှိရယ်လေအဲ့လိုမျိုးဆိုရဲချိန်မှာတို့အင်္ဂါမစုံတော့မြင်တဲ့ချိန်ကကြာရင်စိတ်မကောင်းဘူးပေါ့ကိုဘာမှလုပ်ပေးလို့တော့မရတော့ဒါပေမဲ့လူတွေအဲ့လိုမျိုးဖြစ်ရင်ရှင်ရောမပြောဘူးဒီလူလေးစီစဉ်ဖြစ်တာပေါ့နော်မနေ့ကညမှာအော်လို့အဲ့လိုလေးလူကျင်တယ်ပေါ့စိတ်ကူးရတာနဲ့ကိုအကာကိုလှမ်းပြောက်လိုက်တာပါကိုအကာကလုံးဝအကုန်လုံးစီစဉ်သူစီစဉ်သူလုပ်ပေးရတော့ဒီနေ့မှာ right time လေးရောက်တယ်ဘိုးကမှမိုးတွေပါဒီနေ့မုံတိုင်းတွေပါရှိနေတယ်နော်ရှင်ရောမြန် right time ရောက်လို့အဲ့တော့ကိုအကာရဲ့စီစဉ်မှုနဲ့လုံးဝမိုးလင်းကလေးကပေါ့ပေါ့ပါပါနဲ့အဲ့ရနိုးတယ်အိမ်မှာလှုပ်ရှားရှားလှုပ်တယ်ပျော်ပျော်ရွှင်ရွှင်နဲ့လာပြီးတော့အဲ့လိုမျိုးလေးအလူလေးလှုပ်ဖြစ်တာပေါ့ဒါရှင်ရောရဲ့အလူဆိုတာတက်ဒါစီစဉ်ပေးရဲ့လူကပို့ပြီးကုသိုလ်ရတာရှင်ရောကကြောအဲ့လိုကစိတ်နှုတာပေါ့တိလားဟိုလူရတာကြမ်းရတယ်စိတ်ကနှုတော့ဟိုတခါတလေကျတော့ကိုခံစားရတာတွေကိုဗဇက်ကနေပြီးတော့ဇကလုံးနဲ့တိတ်မပြောပြတတ်ဘူးအဲ့လိုမြင်လိုက်တဲ့ဆိုရဲ့အချိန်မှာအဲ့လိုမျိုးပေါ့နော်ဟိုဒီလိုမျိုးလူတွေအများကြီးဟိုမှဟိုအင်္ဂါမစုံနာတွေပါတယ်မြင်နေဆိုရင်တော့စိတ်မကောင်းတော့ပေါ့ကိုလည်းဘာမှလုပ်ပြီးလို့တော့မရဘူးဆိုတာသိရတော့အဲ့လိုမျိုးပေါ့စိတ်မကောင်းတော့ဖြစ်မိရပါမဖြစ်စေချင်ဘူးလူတွေကိုအဲ့လိုမျိုးပေါ့နော်ကိုကိုယ်တိုင်လည်းမဖြစ်ချင်ဘူးသူများကိုလည်းမဖြစ်စေချင်ဘူးပြီးတော့အဲ့လိုမျက်စိမမြင်တဲ့သူတွေပါတယ်ဆိုရင်ရှင်ရောအရင်တနာတယ်ကိုတော်မှမီးပြတ်လို့ရှိရင်လမ်းလျှောက်တာဆိုအဆင်မပြေဘူးလေကိုကိုတိုင်းတောင်မှအဲ့လိုမျိုးဟိုသူတို့ဒီလိုအမောင်ထဲမှာသူတို့ဘယ်လိုမျိုးနေလဲပေါ့နော်အဲ့လိုမျိုးရယ်ပြီးတော့ခဏဆိုလဲအဲ့လိုခဏကောလို့ချုံရင်းနေရတယ်ဗျာမြင်နေဆိုရင်ကြောက်ရလဲချင်းကအဲ့လိုစိတ်မကောင်းဖြစ်တယ်ပေါ့ဘာမှလုပ်ပေးလို့မရဘူးပေါ့နော်ဒါပေမဲ့ကိုတော်မှဒီလက်နာနေရတော့လက်တစ်ဖက်ကအသုံးလို့မရတာတို့တောင်မှကိုတိုင်းတောင်မှအဲ့လိုမျိုးခက်ခဲရရှိရယ်လေအဲ့လိုမျိုးဆိုရဲချိန်မှာတို့အင်္ဂါမစုံတော့မြင်တဲ့ချိန်ကကြာရင်စိတ်မကောင်းဘူးပေါ့ကိုဘာမှလုပ်ပေးလို့တော့မရဘူးဒါပေမဲ့လူတွေအဲ့လိုမျိုးဖြစ်ရင်ရှင်ရောမပြောဘူးအခက်ခဲတာဘယ်လိုဖြစ်လဲဆိုတော့ဟောဟိုသူများကတော့လွယ်မချခြင်းဘူးပေါ့နော်ဒါပေမဲ့တခါတလေကျတော့ကိုကတော့ကောင်းတာလုပ်လိုက်တာပဲကိုကတော့ကောင်းတာလုပ်လိုက်တာပဲဒါပေမဲ့တခြားသူတွေရဲ့မှားတဲ့ဟာမျိုးတော့လကောင်းကိုရဲ့စိတ်ကိုဟိုမမြင်ရတဲ့အဆောင်ရှောက်တွေကစမ်းသက်တာတော့လာကောင်းထားပါတော့ကောင်းတာလို့ရင်ကောင်းတာဖြစ်မယ်ဆိုးတာလို့ရင်ဆိုးတာဖြစ်မယ်ဆိုတော့ဟာတွေကတော့ရှိထားပြီးသားပဲဒါပေမဲ့ရှင်ရုံကောင်းတာရဲ့ကြီးလုံးနေတာနဲ့ဆိုးနေတဲ့ကံကြတော့ကိုရဲ့အတိတ်ကံကမကောင်းလို့ဝကြွေးချောင်းမလို့ခံနေရလည်းဖြစ်နိုင်တယ်ဒါတော့မှကိုကဘာသာရေးလေးလှုပ်ထားတဲ့ကောင်းတာလေးလုံနေလို့ဒီလောက်ပဲဖြစ်တာမျိုးလည်းဖြစ်နိုင်တယ်ပေါ့နော်ဈားထဲမှာလေးလားလောက်မှရှင်ရုံအရန်ဒုက္ခရောက်သွားတယ်ပေါ့ဘဝမှာအဲ့အခြေကိုပြန်ပြီးတွေ့လိုက်လို့ရှင်ပြန်မလို့ခြင်းတဲ့အခြေအနေရှိရပေါ့နော်ဆိုအဲ့လိုမျိုးလဲမဖြစ်တော့တော့ဘူးလို့ကိုကိုထင်ခဲ့တာပေါ့နော်ဆိုတော့ဈားထဲမှာရှင်ရောလို့စကလုံးနဲ့မပြောပြတတ်ဘူးဖြစ်တဲ့ဥစ္စာရောဒါမဲ့ကိုအခြေအနေနဲ့ဆိုရင်အရန်ကိုစိုးရတယ်ဆိုတော့ minus ရဲ့အောက်ကိုရောက်ရတဲ့အခြေအနေကိုရှင်ရောဖြစ်သွားရတယ်ပေါ့နော်ဆိုတော့အခုပြန်ပြီးတော့ကိုပြန်ပြီးတော့ပြန်ထနိုင်တယ်ဆိုတဲ့အချိန်မှာကိုကခက်ခဲသွားတာဖြစ်တဲ့အတွက်ကိုအဝင်းချင်မှာအဲ့လိုအစင်မပြေသူတွေကိုလည်းပို့ပြီးတော့ငကိုတတ်ဆိုင်ကူကျင်လာတယ်ပြီးတော့ကိုယ့်ရဲ့စိတ်ထဲမှာပြင်လို့မရဘူးဆိုတဲ့သူတွေကိုကဝင်နေအကုန်လုံးထမ်းထားတော့ကိုအပေါ်တက်တယ်ဆိုတဲ့အချိန်မှာအဲ့ဝင်နေကိုပါကိုကထမ်းထားတော့ကိုလည်းအပေါ်ရောက်တင်တလောက်မရောက်ဘူးကိုဆွဲခေါ်တယ်ကိုဆွဲခေါ်တယ်ကိုကရှေ့မရောက်တော့ဒီလူတွေပဲပြန်ဆွဲခေါ်နေရတော့စိတ်ကောလူရောပြင်မှန်းနေကွာအဲ့လိုမျိုးဖြစ်တဲ့ဝင်တော့ဝင်ဖို့တွေအကုန်လုံးလွတ်ချပြီးနေလိုက်တယ်ဆိုတဲ့အချိန်မှာရှင်ရောအလုပ်ကောင်းကောင်းပြန်လုပ်လို့ရသွားတယ်ဆိုတော့တခါတလေကျတော့လူကကိုကိုကိုချစ်တတ်ဖို့အရေးကြီးရယ်ဆိုတော့လည်းပို့ပြီးတော့နားလည်သွားတယ်ကိုစူးစမ်းပြီးတော့ငါစူးစမ်းနေတဲ့ငါဘာလို့ရှေ့မရောက်ဘူးလဲပေါ့ဘယ်လို့ရှေ့ရောက်မှာလဲကိုကပဲအရှိရုံနေရလေကိုအနောက်ကလူတွေကကွာအော်သူယုံနေရပဲဆိုပြီးတော့အလိုက်တင်လေးပဲသိရမလားအလိုက်တင်တော့မှမပါဘဲနဲ့ပစ်ကက်ပြီးနေတဲ့သူတွေကိုကပြန်ပြန်ပြီးဆွဲခေါ်နေရတယ်ဆိုတဲ့အချိန်ကကြာကိုရဲ့ energy လည်းနှဆောက်ကုန်တယ်အချိန်လည်းပိုကုန်တယ်ပေါ့ဆိုတော့ကိုပို့ချစ်တတ်ပြီးတော့ဒီလေးလာမှာတည်လိုက်တာကိုပို့ချစ်တတ်ပြီးတော့ကိုလှုပ်เสียရရှိရကိုသွားเสียရရှိရကိုလုံးဝမဲ့ဟာကိုပုံမှန်လုံးဆွဲခေါ်တင်းတဲ့လောက်ဆွဲခေါ်ပါမလောင်ဆိုလွတ်ချလိုက်ပေါ့နော်ပြီးတော့ကိုအပေါ်မှာအယူပဲရှိရသူတွေပေါ့စိတ်ကောလူရောပေါ့နော်ပြန်ပေးเสียမလို့ရှင်ကငါပေးလိုက်လို့ငါဘာပြန်ပေးရမယ်ဆိုတာမရှိဘူးပါဒါပေမဲ့တစ်ခါတလေကျတော့
အဲဘယ်လိုပြောရမလဲတခါတလေကျတော့စာနာတယ်ဆိုတဲ့စကားလုံးကနှလုံးနဲ့ပဲဒါပေမဲ့စာနာတယ်ဆိုတာကကိုယ်စာနာတဲ့သူရှိရင်ကွာကိုယ်စိတ်ထဲမှာအရန်ကိုစိတ်ပိုင်းဆိုင်ရာမှာအရန် strong ဖြစ်လာတဲ့ဟာမျိုးရှိရကွာကိုချစ်တဲ့သူကိုခင်တဲ့လူကိုပတ်ဝန်းကျင်မှာရှိရကိုအားကိုးတဲ့သူတွေကကိုမစာနာဘူးဆိုတဲ့စိတ်ကြီးဝင်သွားရင်အရန် depression ဝင်လာအချိန်ချင်းလဲကြတယ်အချိန်ချင်းပြန်ထရကွာသိလားဒါပေမဲ့ကိုပေါ်မှာမစာနာတာများလာဘူးများလာပြီဆိုရင်ဒါကိုမြင်အောင်ကြည့်တတ်ဖို့လိုလာပြီတခါတလေပါဇက်ကပြောမှကျမကိုစာနာပါလို့ပြောမှစာနာရဲဆိုတာဒါအစ်စ်မမဟုတ်ကိုကိုတိုင်းလည်းစကလုံးနဲ့မဖော်ပြဘူးအမြင်နဲ့လုံးရနဲ့ပဲဖော်ပြရသူဆိုတော့လေဒီလေးလာမှာတော့ကိုကိုကိုတော်တော်ချစ်တတ်သွားတယ်အဲဒါကြောင့်မို့ကိုကိုကိုချစ်တတ်တယ်ဆိုကိုကောင်းနေကိုဘေးနာဘာလို့မဆိုဆွဲခေါ်လို့ရတဲ့အတွက်ပေါ့နော်အဲ့လိုမျိုးအစိတ်ပင်ရေလောင်းတာမျိုးလည်းမလုပ်ချင်တော့ဘူးဒီလားဟိုတကယ်လူတွေနဲ့လူတွေကိုပဲတကယ်အဲ့လိုပေးချင်လာတယ်ကိုကသာစေတနာရည်နဲ့ဒီအပင်ကိုဘယ်လောက်ရေလောင်းရေလောင်းလေမျိုးစစ်မမှန်တော့လဲအပင်မတန်တဲ့အပင်တွေရှိရပေါ့နော်အဲ့လိုလူတွေကိုမလုပေးချင်တော့ဘူးအဲ့တော့ကိုနဲ့တိတိမတိတိကွာမုံတစ်ခုပဲကြွေးကြွေးကွာကိုပေးလိုက်တာတော့မုံတစ်ခုပဲဒါပေမဲ့သူတို့ဖိုက်စာနေတဲ့အချိန်ကကြတော့အဲ့ဒီမုံကသူတို့အတွက်အထောက်အကူဖြစ်တယ်လေအဲ့လိုမျိုးပဲပေးချင်တော့အရန်ကို lesson တွေတော်တော်ရလိုက်တာပါဟောဗာမဲနေနေရှင်ယုံစိတ်မှန်လို့ပြန်ပြီးတော့ပေါ့နော်ဟိုဘယ်လိုပြောရမလဲအဆင်ပြေလာတယ်လို့ပဲယုံကြည်ရယ်နောင်လဲဒီထပ်ပို့ပြီးတော့ဟိုလှုပ်ချင်တယ်ပေါ့နော်ကိုစိတ်ရှိတဲ့အတိုင်းဟိုသူမြောက်ငါသူဒါလေးပေးချင်လိုက်တယ်လို့တွေးရင်တော့မှပေးလို့ရရသူဖြစ်ချင်တယ်ပေါ့ဆိုတော့ဘာပဲဖြစ်ဖြစ်ရှင်ယုံအခုလိုမျိုးပြန်လှုပ်တွေလှုပ်လို့ရတယ်ဆိုတာကရှင်ယုံကိုလိုအားပေးတဲ့သူတွေရှိလို့ဒါကို့နောက်မှာကို့ကိုအမာခံအားပေးတဲ့ fan တွေရှိလို့ဒါ client တွေကလည်းရှင်ယုံနဲ့အလုပ်လုပ်ဖို့အတွက်စိတ်ဝင်စားတာပေါ့နော်အဲကျမအနုပညာကြီးဒီလောက်လိုချင်တယ်ဆိုရင်လည်းဟိုပေးကြတယ်ဆိုတာကကို့နောက်မှာအော်ဒီလောက်လူရှိရအတွက်ပေးသင့်တယ်လို့ထင်လို့ဒါပေးကြတာပေါ့နော်အဲ့တော့ထပ်ပြီးတော့အားပေးပါအောင်လို့သူများတွေရဲ့မပြည့်တဲ့အိုးတွေကို live ဖြည့်နိုင်မှုအတွက်ကြိုးစားနေပါတယ်လို့ကျေးဇူးတင်ပါတယ်